အလုံးမင်္ဂလာပါ။ကျွန်တော်ရခိုင်စီစဉ်ကနေကိုဆိုပါရစေ။ဒီအစီအစဉ်ကိုနရိုက်စရာတရဌာနကနေတောင်းဆက်ပြနေဆိုပါအကျွင်တက်တက်ပါ။ဒေါက်တာအေးမောင်နဲ့စာရစ်စရာဝင်ဟောင်းအောင်လို့အမှုကိုစိုက်တွေမျိုးနဲ့တရယုံနဲ့စိုက်တွေခရိုင်တရယုံတိမှစိတ်ဆင်းနေစာဇာပိုင်ခင်နေသည့်ရှိပါလေ။အနောက်ဘက်နေစေဒေတာရခိုင်မျိုးသားနေမရီပရန်လီတစ်ဆောင်ရီအထောက်ကူဘရိုအဖွဲ့ CRR ကမုံတို့ဒေတာမှနေထိုင်ရလူတိကိုဇာပိုင်အကူညီတိပြနေပါလေ။ဒီမိုကရေစီပြည်ထောင်စုဘတ်တည်ဆောက်တဲ့အခါအမျိုးသမီးတိပါဝင်ဖို့အမျိုးကြီးလိုအဲ့နေရီလိုပြည်သူ့လက်တော်ကိုယ်စားလှယ်ဒိုခင်စိုးဝေကပရိုဆိုလိုက်ပါတယ်တည်တဲ့အထီးရှားမဲနေတဲ့ပုံမပါဝင်ပုံမသုံးခုနဲ့တရဆွေဆိုခန္ဓာရတွေဒေါက်တာအေမွန်နဲ့ဆာရစ်စရာဝင်ဟောင်းတို့ကိုလေဂရီမယုံရှိမှဇာတိပရဆိုလိုက်ပါလေ။အမ်ဖို့တင်းအဆွေအားလက်ထက်မှာအမ်ဖို့တင်းပုံမှန်နဲ့ဟိုတရားဆွဆိုခံရတာပေါ့ဗျာနော်။ဟိုစာပြဟောကြိုးဝေးတစ်ခုကိုနေပြီးတော့နိုင်ငံတော်ပုံငယ်မှုနဲ့တရားဆွဆိုရဲစာပြဟောကြိုးဝေးတစ်ခုကိုပဲဟိုအနဲ့နေပြီးတော့ဒီဟိုနိုင်ငံတော်အကျဉ်းချုပ်ပြည့်စုံမှုနဲ့တရားဆွဆိုရဲနိုင်ငံကစာပြဟောကြိုးဝေးတစ်ခုလိုပဲတရားတင်နဲ့ဆက်တည်ဥပဒေပုံမှန်ဆိုတာကျွန်တော်တို့ခင်မမို့လို့ကံကောက်လို့ကျွန်တော်တို့ကြုံရတာ။ဒါဒီမိုကရေစီအဆွေအားအရင်အမ်ဖို့ကိုလေးကောင်းတယ်နော်။ဟောကျူးတင်ပါမယ်။လမ်းလေးဖိလိမ့်ဦးဆိုရေးရန်တရားနဲ့ဆက်ပါလားမဟုတ်ဘူး။ကျွန်တော်ဒီမှာရဲ့ရစီရဲ့မှန်တိုင်းမှတ်နေကျွန်တော်တို့နိုင်ငံရှေ့ကိုဒီမိုကရေစီလမ်းကြောင်းဖြတ်နေတယ်အခုပဲမျိုးအမှုရောင်ဆိုင်နေရဆိုနေပတ်သက်ပြီးကဇာပိုင်အတိုက်တာဖိုင်လာနိုင်ကိုလေးဆိုဆိုရဲလောလောဆယ်ခဲမန်ပရော့ဆိုလို့မရာတိလိုလေဒေါက်တာအေမောင်ကြီးရှင်းနေဦးအောင်ကျော်စင်ကအခုပိုင်ပရော့ပါတယ်မှုရှင်တွေကတော့ပြောလို့မရသေးဘူးဘာလို့ဆိုတက်တွေကအခုမှစားစစ်တယ်ဆိုရင်ဟိုပြန်လဲမေးခွန်းမေးတယ်ဒါပဲရှိသေးတာကိုဟိုဘာတက်တွေက20လောက်တော့ရှိသေးတာဆိုဘယ်တက်တွေကဘလို့ထွက်လာမလဲတို့တဲ့ဒီထွက်ချက်ကိုအခြေခံပြီးမှလို့စွကြတင်သိမတင်သိဆိုတာအဲ့ဒီမှာပေါ်မှာပြီးတော့မှစွကြတင်နေဦးမှာဘာနဲ့ငိမ့်နေဘလို့ထူချရမယ်အဲ့ဒီဟာတွေကတော့ဟိုတက်တဲ့ထွက်ချက်နဲ့ဆိုင်နေနော်ဒီလိုနှစ်ယောက်ဆိုဇန်နဝါရီလ15ရက်နေ့ကရသေးတောင်မြို့နယ်မှာကြံပါခရဲရခိုင်ဘရော့နိုင်ငံတော်အရှုပ်ရှာအာဏာကြားဆုံးခန်းအခမ်းအနားမှာနိုင်ငံတော်အကရညိုပြားစီရဲစကားလုံးအစုံစုံတင်နေဟော့ပရိုခရဲဆိုပြီးတီတန်တီရှာမဲနာရီပုံမအပါဝံပုံမဆုံးခုနဲ့တရဆစ်ဆိုဖန်စီခင်နေရဆိုဖိုက်ပါရဲဒီလိုနှစ်ယောက်ကိုအခုလမဲလာစီလီရောနီမှာငါဂရီမနောယုံရှင်အဖိုင်ရှင်းဆိုလိုက်ပါရဲယနေ့မှာဒေါက်တာအီမော်ရိုဟော့ပရိုခရဲစီဒီကူတီကိုအသင်ဖုန်းနှာထောင်ပြီးကစီဇိုင်လာဖို့လိုလဲတီရပါရဲကျွန်တော်နောက်ခိုင်အောင်ပါဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတင်ဆောက်တဲ့အခါမှာအမျိုးသမီးတွေအနေနဲ့ပူပေါင်းပါဝင်မှုတွေအများကြီးလိုအပ်တယ်လို့ပြည်သူ့လက်တော်ကိုယ်စားလှယ်ဒိုခင်စိုးဝေကပြောဆိုလိုက်ပါတယ်နိုင်ငံရေးမှာဆိုလို့ရှိစိတ်ဝင်စားမှုအားနည်းဆိုတဲ့ဒီလိုတော်တော်များများတွေ့ရတယ်။အခုဆို2018ဆင်ငါကုနိုင်မှာတမအမျိုးသမီးလက်တော်ကိုယ်စားလှယ်တီဗီရီတူဝေးရှိခိုင်း2020ဆင်ငါနစီမာရယ်အမျိုးသမီးတူနောက်ခဲအမျိုးသားလက်တော်မှာတယောက်ပေါ်လာတယ်ပေါ့နော်။အဲရီယိုမှာဒီတယောက်ထက်နှစ်ယောက်ထက်နဲ့အမျိုးသမီးပါဝင်မှုအားနည်းဆိုတဲ့တော်တော်လေးနိုင်ငံရေးအတော့ကော်လည်းမကောင်းတိုင်းပြည်တပြည်ဒီမိုကရေစီစနိုက်အခုဆိုရင်ဟိုအများကြီးပြောနေကြတယ်ပေါ့နော်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်ဖို့ဆိုမှအမျိုးသမီးအားတည်းလိုအပ်တယ်လို့ရေယူအနေနဲ့ထောင်တော်မင်းရဲ့လာပေါ်2020ခုနိုင်မှာအမျိုးသမီးတည်းအနေနဲ့လွတ်တော့အတော့မှာပိုပြီးကပါဝင်လာနိုင်ဖို့အတွက်အမျိုးသမီးအခွင့်အရေးနဲ့သားဆိုင်ရေးပညာရေးဟော့ပရော့ဝေးအပါဝင်ဝါရှော့ပိုင်မျိုးအလုံးလုံးဆွေးနွေးပွဲတိမကရာမကရာလုပ်ပြီးစောင့်ရည်လို့လေဒေါခင်စိုးဝေကပြောပါရယ်ကိုတားတော့လာတဲ့အမျိုးသမီးတရားနဲ့တဆန်းစကားတဆန်းနာနဲ့ message တွေပြလိုက်လို့ရှိတယ်အမျိုးသမီးတွေအသင်ဆိုပူပြီးထွက်လာကိုနရီရောက2020မှာအမျိုးသမီးတွေလွတ်တော်တက်မှာ data ပံဝန်နဲ့ကိုကိုရခိုင်အိုင်ပရီနီအတော့ပေါ့လေတတနေ့အေးပွေးတီးကိုမကမကလေးလုတ်ပြရဖို့ဒါသည်ပြီးပထမဆုံးလုတ်ပြရခေါင်းဖိုက်တယ်ပေါ့မက်လာလီယိုနီကရခိုင်ပင်နဲ့လွတ်တော်အစီဝဲခဲမှာကြံပါပြုလုခရယ်အပိပိဆိုင်ရာအမျိုးသမီးများနင်းကိုဂုံပူကရိုဆိုရဲအခမ်းအနားမှာအခုပိုင်ပေါ်လာဆော်ဖိုက်ပါရယ်ဒီအခမ်းအနားကိုရခိုင်ပင်နယ်ရသေးတောင်မြို့နယ်မေဆင်နန်းနေကပြည်သူ့လွှတ်တော်ကိုယ်စားလှယ်တူဖိုက်တဲ့ဒေါခင်စော့ဝေကိုတိုင်ဥဆောင်ကြံပါခါဆော်ဖိုက်ပါရယ်ကျွန်တော်နောက်ဖိုင်အောင်ပါဓမိုက်ပညာရှင်ဒေါက်တာအေရှယ်ဥဆောင်ရဲ CRR အဖွဲ့ကမုံတို့ဒေသမှာမိသားစုတရာဂျိုကိုအခေရှားနေထိုင်လာနိုင်ဖို့အတွက်ဇာပိုင်ကူညီမူတည်ပြနေပါလေဒီလုံငန်းကိုစတာကကိုယ်လည်းပြောမှာဆိုရင်သုံးလားပဲဒီလိုမအောင်ကြစားသုံးလကျော်လောက်ပဲသုံးလကျော်လောက်တည်းမှာကျွန်တော်တို့အေးပေါင်းဟို60ကျော်အခုဆိုလို့ရှိရင်ဒီကိုရောက်လာတဲ့ခါကျင်းပေါင်းစင်တရားကြီးပါတော့ရှင်ကျွန်တော်အဆူပြုတာတဲ့ခါကျင်းအကောင်ပေါင်းစင်100ကျော်ပါအဲ့တော့ဒီလိုမိသားစုတွေကိုကျွန်တော်နေရာချလာပြီဆိုတဲ့အခါမှာအကောင်ရွာဒီကရဲ့အင်္ဂါရရတဲ့ညီတော်ကျွန်တော်လက်စင်မိအောင်တော့လုပ်မလို့နေဘူးဟုတ်တယ်မလားအဲ့ဒါအခုကျွန်တော်တို့အဲ့ဒီအခါမှာဟိုအမောင်နဲ့ဝင်နေလို့မရအောင်ဆူလာနေအောင်တော့ကျွန်တော်တို့နောက်ပြီးတော့စိုက်ပြူးရေးစောင်းဝင်နေတဲ့စိုက်ပြူးရေးလုပ်လို့စိုက်ပြူးရေးလုပ်လို့လည်းစိုက်ပြူးရေးအတွက်ဒ
လေရမယ်ဟိုစိုက်ပျိုးရေးကျွမ်းကျင်တဲ့ပညာရှင်ကကျွန်တော်တို့လာပြီးကူညီနေတယ်အခုပိုင်ပရော့ဖီနေထိုင်သူတွေရဲ့ခါခေကိုတဖားတလင်းကားကူညီပေးနိုင်ဖို့အတွက်စိုက်ပျိုးရေးနေ့ပညာကျွမ်းကျင်သူဒီဖားကလည်း CRR အဖွဲ့နဲ့ပူးပေါင်းပြီးကလာတော့ကူညီပေးနေဆိုတဲ့ရှိပါတယ်သူတို့ကရောက်တာလေးမကြသေးဘူးသူတို့ကအလုံးမရှိဘူးလေအလုံးမရှိတော့ဝန်ငယ်မရှိဝန်ငယ်မရှိတော့ဒီနှင်းသင်းဝဲစားတာလေသူတို့ကဈေးကလည်းမတက်တာဘူးဥပမာခရမ်းသီးတသိက္ခူတော်မှပြောရမယ်ဆိုရင်56ရောင်းနဲ့ဝယ်စားနေရတယ်။သူတို့ကအလုံးမရှိတဲ့အပြင်ပိတ်ဆံကိုနေပြီးတော့ခြာခံပြီးတော့ဝေးပြီးစားနေရတယ်သူတို့ကမတက်တာဘူးလေ။အဲဒီမှာကျွန်တော်ကစေတနာပိတ်နဲ့စီယာနဲ့နေပြီးတော့ဆွေးနေပြီးတော့ကျွန်တော်ကဒီတိုင်းနေပြီးတော့စိုက်ပိတ်မယ်ပုံစု။တက်တက်ကိုစီယာမှာလှုပ်ဖွဲ့ထားတဲ့လူတွေအကမဲ့စားသုံးလို့ရအောင်ဆိုပြီးတော့ကျွန်တော်ကလှုပ်တာ။ဒီအစီအစဉ်ကိုတရဝံဖရစ်စ်ဖိုက်ဖို့တော့မဲ့ဘုံတော်တောင်ထနေလုံးဖိုက်တယ်။သမိုင်းပညာရှောင်ဒေါက်တာအေရှန်ကိုတိုင်ဦးဆောင်ပြုလုပ်ခဲ့ရဲအနောက်ဖနေဆက်ဒေတာရခိုင်အမျိုးသားနေမယ်ပင်လေတေဆောက်ရဲ့အထောက်ဂရုအဖွဲ့ CRR ကပြုလုပ်ပြီနေဆိုဖိုက်ပါရယ်လက်ရှိကတော့လိုးလိုးစင်တိဆောက်နေစေဆိုတော့အကောင့်တေဖို့ကစပဲရှိသေးတယ်ရုံးလုံးလို့မပေါ်သေးပါဘူးနောက်ဆက်လက်ကြိုးစားနေရအမျိုးကြီးကြိုးစားအောင်ပါပါအဲ့ဒါကြောင့်ကျွန်တော်တို့လည်းအထက်ကဆရာတွေကလည်းပို့ပြီးတော့ကြိုးစားနေကြပါတယ်ဒီနေရာကိုအခုလောလောဆယ်မှာရခိုင်ပင်နေမျိုးနေတချို့ကရခိုင်လူမျိုးတချို့လာရောက်နေထိုင်နေမြဖိုက်ပါရယ်နောက်ထပ်လာရောက်နေထိုင်ရှောင်းရယ်ဆိုလို့ရှိတယ်CRR အဖွဲ့နဲ့စားသွေးပြီးကအကူအညီတောင်းခံနိုင်ရလို့လေ CRR အဖွဲ့ကပြောပါရယ်ကျွန်တော်နောက်ခိုင်အောင်ပါအားလုံးသိခဲ့တဲ့အတိုင်းမြန်မာနိုင်ငံတဝန်းလုံးမှာတက္ကသိုလ်ဘောင်နဲ့ပညာကိုတောင်းယူနေခဲ့တဲ့ကျောက်သားကျောင်းသူတွေအားလုံးမလခနေရနေကနေစားလို့စာမေးပွဲဖြေဆွနေခဲ့ပြပါပါရယ်အခုပိုင်စာမေးပွဲဖြေဆွမုံတီမှာမတမာရီနေလန်တီနဲ့ဖြေဆွမုံတီပါပြောက်စီဖို့နဲ့အောင်ရှဲရခိုင်နှုံမောင်မောလာစီဖို့အတွက်ရခိုင်ပြည်နယ်မျိုးနဲ့စေကနိုင်မျိုးနဲ့ကကျောင်းသားမိန်းဖားတီနဲ့တွေ့ဆုံပြီးကပညာပိဟိုဘရိုခါစာတီပူလောက်ခရီလိုပရိနေဒူးပညာရေမုံဦးစိန်ထွန်းလာကပြောပါရယ်ဘရိခရီနိုင်တီကရခိုင်ပင်နယ်မှာအောင်ရှဲရခိုင်နှုံကြရစာရီကျောင်းသားတီအနေနဲ့မတမာရီနေလန်တီကိုအုံပြီးစာမိပေးဝောင်ဖေးစာတီမြော်ရီအတွဲကောစာကိုစိမ့်ဝောင်စောပုံအနေခါလိုအခုပိုင်အောင်ရှဲနေရစာဖက်တီလိုဦးစိန်ထွန်းလာကပြောပါရယ်ရခိုင်ပင်နယ်အတွက်မှာဒီနေ့တက်ကတော်ဝါစာမိပေးဖေးဆိုသူဦးရယ်ကျောင်းသူကျောင်းသားပေါင်းလေတုံးလေးထောင်ခါရ၄ရောက်ရှိပြီးကစာစိတ်ဌာနပေါင်းတရာ20ခုအထိရှိပါရယ်ပြိခရရဲ့နေကထဲကျုံတော်ဥရတွောလာရပြိုင်စာစိတ်ဌာနလေးစစ်တခုအထိတွောလာစားကိုတွေ့ရပါရယ်ရခိုင်ပင်ရဲ့တော့မှာခရိုင်လေးစာစိတ်ဌာနတင်းနဲ့စာမွေးပေးဖြစ်ဆိုနေတဲ့ကျုံတော်ကျုံသူအရေအတွဲတိကတို့ခါစိတ်တွေခရိုင်မှာ13340ခန့်ရောင်မရဥခရိုင်မှာ12224ရောင်မုံတို့ခရိုင်မှာ2952ရောင်ကျောက်ဖူခရိုင်မှာ9590ခရိုင်ရောင်နဲ့တန်ရွေခရိုင်မှာခေါင်းထုံးရှက်ရချိစင်ကောင်ရောက်ဖြစ်ပါရယ်ရခိုင်ပြည်တဲ့အတွန်းကတက္ကသိုလ်ဝန်ထဲစာမေးပွဲအောင်ရှဲရခိုင်နှုန်းတိကိုနိုင်အလေးကြရဖို့ဆိုကင်2015ခုနှစ်က23.3ရခိုင်နှုန်း2016ခုနှစ်မှာကရ20.19ရခိုင်နှုန်းနဲ့ဘရိခရ2010ခုနှစ်ခုနှစ်မှာ10.19ရခိုင်နှုန်းရောဖြစ်ပါရယ်ဒီနိုင်မှာကဘရိခရနိုင်တိကထဲမတမာရီနေသုံးပြီးဖေဆုံမှုတိပါပြောက်လာရတဲ့အတွဲကဘရိခရနိုင်တိကထဲအောင်ရှဲမောင်းမလာဖို့ဆိုတော့ယွန်ကရီလိုရခိုင်ပြည်နယ်ဒုပညာရေးမုံဦးစင်ထွန်းလာကမရဂျာတောင်းဌာနကိုပြောပါရယ်အခုကြောင့်ပါနေဒုတိယအကြိမ်ရခိုင်ပြည်နယ်လွတ်တော်တတမပုံမှန်အစည်းအဝေးမှာဇာတိကိုဆင်းနေနေခဲ့ပါလေမဲလာခရယ်နင်းကဇာလူကြောင့်ပါခရယ်ဒုတိယအကြိမ်ရခိုင်ပြည်နယ်လွတ်တော်တတမပုံမှန်အစည်းအဝေးမှာဆွေးနွေးနေခဲ့စာကရခိုင်ပြည်နယ်ရန်ပင်မြို့နယ်ကလေတုံတိုင်းနယ်ကိုမရိုအဖရဲအဆောင်တုံးမှောက်တက်မဲ့ပြဖို့အတွက်ရန်ပင်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးသက်မောင်ဦးကအဆိုတောင်းတောင်းခစားပြပါရယ်ရောက်ဆိုကိုကဲကွဲရီလူမရှိတဲ့အတွက်ဆဲလို့ဆင်းနေလို့လွှတ်တော်ကအတင်ပြလိုက်ပါရယ်ရခိုင်ပြည်နယ်ကကျေရာတချို့ကိုမရိုအဖရဲတုံးမှောက်ဆောင်ဝဲလို့ဖို့အတွက်ရခိုင်ပြည်နယ်လွှတ်တော်ကအတင်ပြဆုံးဖက်ခခဲ့ကလေးလက်တွေ့မှာအခုရှိန်ထီအကောင့်ထေဖို့လှုံ့ဆောင်နေစာတီးကိုမတွေ့ရသိမ့်ပါနောက်ပြီကအခုလိုက်လဲနေရခိုင်ပြည်နယ်စေပေါ်တာရဲဝင်ကိနေရမှာတောင်ကုန်းမြို့နယ် NLD အမတ်ဦးဝေါမြင့်ကိုအစထုတ်ခံရဖို့အတွက်ရခိုင်ပြည်နယ်ဝင်ကိရှော့ဦးညီဘူးကအဆိုတောင်းတောင်းခစားပြပါရယ်ရော့အဆိုတောင်းတောင်းမှုကိုလေကန်ခွဲရီလူတီးမရှိရတဲ့အတွက်အတေပုခဲအဲ့နိုင်ဖို့အတွက်ဆဲလို့ဆွေးနွေးလို့ဖို့လို့သိရပါရယ်စေပေါ်ဝင်ကိဟောင်းဦးမောင်အောင်စာနိုင်ငံတော်က PA ရတာဝန်တီးကိုကျေးပွန်စာထပ်ဆောင်မှုမရှိလို့ဆိုပြီးကဘရိခရီဇန်နဝါရီလဆီရှဲရနေကနိုင်ငံတော်သမ္မတအဂရိကိုတိုင်တာဝန်ကားရဲစစ်ခွန်ပူလိုက်စာဖိုက်ပါရယ်နောက်ပြီးကရခိုင်ပြည်နယ်အတွင်းဆောင်းလုံးရေးလုပ်ငန်းတီးဆောင်ရမ်းမှုတီးမှာအရေးအသွေးငယ်ဖောက်မှုတီးရှိနေတဲ့အတွက်အရေးအသေးကုန်မယ်လာအောင်
grammar ထိန်းချုပ်ပြီးဖို့အတွက် random မျိုးနဲ့မေ့ဆန္ဒနဲ့အမှန်နဲ့ကပြင်နေလွဲ့တော်ကိုယ်စားလှယ်ဥခုံမုံထေးကတိုက်တွန်း ground အဆိုကိုလေးတောင်းတခါပါသေးတယ်။ရောက်ရှောင်းအပရန်ရခိုင်ပြည်နယ်အတွင်းကတခါလိုအရှက်တိကိုဆောင်ရဲလာနိုင်ဖို့အတွက်အကူကြောင့်ပါနေတဲ့လက်တော်အစည်းအဝေးမှာဆဲလို့ဆွေးနွေးလို့ဖို့ဖိုက်တယ်လို့လေးသိရပါတယ်။အကူကြောင့်ပါနေတဲ့ရခိုင်ပြည်နယ်လက်တော်တတမပုံမှန်အစည်းအဝေးစာမဲလာဆင်ငါရနေအထိကြောင်းပါလို့ဖို့ဖိုက်တယ်လို့သိရပါတယ်။ချောင်းပြည်နယ်ပလဲဝါမြို့နယ်မှာကြေရခါရကစိတ်ပြေရှင်ပြည်သူဒီနေထိုင်စားသောက်ရတဲ့အတွက်အခဲခိတိကိုရောင်းဆိုင်နေကြရပါတယ်။သူတို့တိစားမြန်မာတဲမတော်နဲ့ရခိုင်တဲမတော်အေရိုဂရာတိုက်ပွေဖိုက်ပွားခါလို့၃လကျော်ကနေရဲဆွဲခါတင့်ချောင်းနေခါကစားဖိုက်ပါရယ်။အများစုကကိုးဒေသကိုပြန်လို့ရောက်ရှိနေစားတဲ့ရှိရဲ့ပိုင်းအခုရှိတဲ့အင်ပရမလာသိမ့်ပဲအိန္ဒိယနိုင်ငံဘက်ကိုထွဲပြေးတင့်ချောင်းနေရလို့ဒီဟင်းရဲ့လို့လည်းသိရပါရယ်။ကိုးဒေသကိုပြန်လာတဲ့အချိန်မှာအင်တီပြည့်စင်နေရတဲ့အပောင်အိုးခွဲလုံပွဲတီကအစားဇာတခုလေးမကြံခါရလို့ဖွေလဲဝကြေးဝဒေတာခန်ကနရိစရာတရံထာနာကိုပြုပါရယ်နောက်ပြီးကပိုင်ညာရဲတပိုင်တစားဖိုင်းနေရအရှိတီအတွဲကိုလေသဲဆိုင်ရာဌာနတိဖက်ကကုညီပိစီရှောင်းရီလို့မရိဝကြေးဝသောတယောက်ကနရိစရာတရံထာနာကိုပြုပါရယ်လို့လို့စီမှာကြေးရခါရကမိန်သားစုနှရာ30ကျော်အတွဲနလားစာအဖိုက်သက်မဲ့ပြီးကဒေတာအာနာဘိုက်တီကဆန်အေးလစ်စီကျိုကိုကုညီပိနေစားတိရှိကလေးပလဲဝမရိုတီလာဘရီဂေယူနီယာစာတီကမတောင်းတော်လို့စိုက်ပိချုံမိသားစုတီကိုအကူအညီပေးနေရင်တောင်ထွန်းအောင်လူငယ်ပရာဟိတာအဖွဲကနရိစရာကိုပြုတ်ပါတယ်တိုက်ပွေဂရောင်းရာလုံးကျဲပြည့်စစ်ဆုံရှုံခါရရကြီရာတီစာအောက်ဖွေလဲဝကြီရာအထဲဖွေလဲရာကြီပါပကောင်ဝါကြီရာမွေလဲဝကြီရာတံဝါကြီဝါနဲ့မရဲဝကြီဝါတို့ဖိုက်ပါတယ်ဒီတပဲကျွန်တော်နရေဇရာတရံဌာနကထုတ်လွှင့်ရတဲ့ခိုင်အစီအစဉ်ဒီမှာပါပြေဆုံးလာပြန်ဖြစ်ပါတယ်ဒီအစီအစဉ်ကိုအပတ်စဉ်တလောင်းကနေနေ့တိုင်းမိုးထားခနေနာရီ15မိနစ်နဲ့ညစဖဲ9နာရီ15မိနစ်မှာပုံမှန်ထုတ်လွှင့်ပေးနေပါတယ်စောင်းမြုပ်ကရှူအပိကတဲ့မိဖပေသူညီကမွန်မအားလုံးကိုကျေးဇူးများကြီးတောင်းရှိပါတယ်နောက်တစ်ပတ်ဒီနေ့ဒီရှင်ခါမှာပြန်လို့ဆုံတွေ့ခဲ့ပါမယ်